Alamak minglawa, cuma kalau mobile, we can use Roundup to buy train train sih sehingga justru hari. Di sisi mana, bigger train buy train, mizzima kat tolling gede train ni dekah. Sebab sampai ni AJ train ni kau ye cebi lo, jangan tolling bebo sih hari. Cuma ni tu kau ye ye, macam ni ni kau new mangga, bawa ni terus beri tama bepi hari. Pertama sah, bigger train ni kau terus beri tama bawa. Di train ni kau lo, kau ye ye ngah terus beri tama bepi hari sih. Myanmar's ICJ materials were so mobile, beating the Canada above, Chang Nanga, Bubang Power, Larry Tringo, a year's old dancer, Bibame. Myanmar Nangaha, Rowing Jari Abo, Lumio don't tapia moose, Swejane, Gambia Nanganga, Nangandaga Diayo, ICJ materials were so tare a mugo, Canada, Dame, Piente, Germany, Netherlands, Bide, Sare, Chang Nanganga, Bubang Power, Nello, ICJ Ga, November, Sachayanima, Trentopian Tavare. England, Piente, Germany, Netherlands, Tengman Nanganuha, Chow and Super Chow, Chenyaja Tinduinbi, Canada Gale Pubong Gedlo, D Chow Nangan Bien, Tawa Shaga, Molodai Nangan Gale, Yama Nangango, Tiasu Tare Amuma, Pubong Pawin Tare Lu, Nangandaga Tiayonga Sutabare, Tiayon Simian Sigamia Tinduine, Tobian Jaya, Eri Nanganriha, Natan Sako Kunega Tingede, Rowing Jari Apo Julo Muma, Tiasu Muri, Pulo Nama Pitelo, Popia Tavare. Myanmar Sitaye, Rowing Jari Apo Julo Muha, Lumio Tong Tapia Mu Miaobi. Myanmar Nanganga, Bawin Lama Tudare, Lumio Tong Tapia Mu Dami Yi Sanya, Nangandaga Ubrigo Chupauda Sobi. Gambia Nanganga, ICJ Nangandaga Koyongo, Amu Tintuin Taraba. Eri the Bodo Nija Yasoye, Lama Tudare Nangandu Inine, Lumio Tong Tapia Mugo, Dasi Handa Yama Pitelo, Julo Turegole, Apiepe Yeyubo Tawin Shibare. Tayalo Pilo Tare, Gambia Ne Myanmaruha, Tangoya Liza Shikune, Lumio Tong Tapia Mu Saya, Dasi De Convention Ma, Bawin Lama Yito Tare, Apewin Ri Pijabi, Kadikawa Puta Turiha, Account Pobu Tawin Shidelo Sodaga Takedlo, Yamanang Angole, Convention Popia Jang, Tayayonga Jinabu Tonsu Tabare, Amugo Janabu Achenzia Mashi Debime, Tayayonga, Dichinego, Seeing Penguin Shidelo Sompia Taraba. Natansakon Kunega, Rohingya Kona Tengjago, Enijin Bangladesh Nangantego, Mounto Kere, Myanmar Sitaye, Shilin Yi Sisin Yeriha, Lumio Tongzi Lure Samuel Chetri Pawendelo, Kula Tamagaye, Achele Shafui Mission Puega Tongta Tavare. Myanmar Nangan Bagaro, Kula Tamagaye Trishi Chetriha, Mayuinbi, Balai Mu Shini Relo Tongbian Tabi, Lumio Tong Tapia Mu Swejago, Nyensan Tavare. Myanmar Sitaye Sisin Yeriha, Rohingya Lenna Kainuigo, Pimata Nenin Tada Pitelo Piotabare. A PB Saya, Tayamatamu Saya Tayayo, ICG Ga. Nangandrija, a Nimpamu Driabo, Simian Ri Chama Kega. ICC Asoya Shinri Rigado, Rohingya Rigo, Julung Gere, Yazwe Murigo, Sala Songzani Relo Tiabare. Kula Tamaka Apoezi Gie, Letan Taku Nine Shide, Tayayo Nine, D a Nimpamu Go, Nyanjanswa Pishin Kaintuebo. Lua Chagole, Aku Pudre Topiande, Canada, Dame, Piente, Germany, Netherlands, Pite Nanganduga, Taupia Tabare. Amutamine, Kaling Edwe, a Jamfa Taka Kayare, a Chenego, Dika Tabi, Bubong Sanya Tomelo, Germany Nangan Jai Wenji, Tania von Aslaga, Trita Majita Tabare. ICJ Amune Patalo, Yama Sikonsi Baga, Pianle Chipa, Seeing Kanza Tintuin Yame Jama, Yama Sikonsi Ga. Yeshui Bibu Tongsu Tara Chow, let alone ma, ICJ Baka, Yama Sikonsi Tintuime Seeing Kanzaku. Now soon Tama Yet, Shui Sang Pitabare. Time is a machine, Yama Dokate, and Mutamine, Kaling Ere, Jamai Achini, so is the Apjitao, APHR Puri Tringo, Salatia Ama. Time is a ga, Yama Sebe Dokate Re Achini, ha, alone so is the Akomi, Ludajin Sanamu Akunidre, Jibo Lua Nirelo. She don't asha lodomia apwe. APHR ye okata, Indonesia lodomia, Masi Barons ga biobare. Indonesia, Malaysia ne, Taina nganga lodomia dri pawene. APHR kuzele apwe ha, Yama sebe doka deri shia. Taina ze me hong song ne, Mesriya murigo. November satonya nigane, Sachaoya ne iti, Lia ja toya kebi, Dita kan apwe ziri, doka deri ne twisong kega. Bangong Muga, Nanganja, the Rindomia, a thing Kamama, November Sakonia Niga, the Rinza Shinlimpe Pilo Kera Pibare. Myanmar Sikonsi Ye, Lijong Taikai Murijong, Tainangan Nezeko, Trabi Tayshang Lagede,
မြန်မာဒုက္ခသည်တွေရဲ့လက်ရှိအခြေအနေဟာကျန်းမာရေးပညာရေးနေထိုင်စရာအခက်အခဲတွေတွေ့ကြုံနေရပြီးလူသားချင်းစာနာမှုအကူအညီတွေအရေးပေါ်လိုအပ်နေပါတယ်လို့လည်း APHR အဖွဲ့ကဆိုပါတယ်အထူးသဖြင့်အမျိုးသမီးတွေနဲ့ကလေးတွေဟာကျန်းမာရေးစောင့်ရှောက်မှုမရတဲ့အခြေအနေတွေမှာစိုးရိမ်စရာဖြစ်နေပြီးဒီပြဿနာတွေကိုထိုင်းအာဏာပိုင်တွေနဲ့ပူးပေါင်းကာအလေအမြန်ဖြေရှင်းဆောင်ရွက်ဖို့လိုအပ်နေတယ်လို့ထောက်ပြထားပါတယ်ကလေးငယ်အများစုဟာအာဟာရချို့တဲ့အခြေအနေမှာလည်းရှိနေပြီးကုလနဲ့နိုင်ငံတကာအဖွဲ့အစည်းတွေအပါအဝင်အခြားသောအဖွဲ့အစည်းတွေအနေနဲ့လည်းလူသားချင်းစာနာမှုအကူအညီတွေကိုအရေးပေါ်အခြေအနေမှာကူညီပံ့ပိုးပေးဖို့ APHR အဖွဲ့ကတိုက်တွန်းထားပါတယ်ဒါအပြင်နေဆက်ကစေခန်းတွေမှာလူနာတွေအတွက်စေဝါနဲ့အနှွေးတွေတွေအရေးပေါ်လိုအပ်နေကြောင်း APHR ကိုယ်စားလှယ်အဖွဲ့ကတွေ့ရှိခဲ့တယ်လို့ဆိုပါတယ်မြန်မာစစ်တပ်ကလေကြောင်းကနေဆက်လက်တိုက်ခိုက်နေတာတွေကြောင့်ထိုင်းနယ်စပ်နားမှာမြန်မာစစ်ဘေးဒုက္ခသည်3သိန်းအထိရှိလာနေပြီဖြစ်ကြောင်းနဲ့မြန်မာစစ်ကောင်စီကိုပိတ်ဆို့အရေးယူမှုတွေပြင်းပြင်းထန်ထန်ချမှတ်ဖို့လဲ APHR အဖွဲ့ဝင်မလေးရှားလွှတ်တော်အမတ်ကယ်ဗင်ဂျီကနိုင်ငံတကာကိုတိုက်တွန်းသွားပါတယ်ဒီသတင်းစာရှင်းလင်းပွဲကိုအမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့အမျိုးသမီးနဲ့ကလေးတငယ်ရေးရာဝန်ကြီးနော်ဆူဇန်နာလှလှဆိုးကလည်းအွန်လိုင်းကနေတက်ရောက်ခဲ့ပြီးဆရာနာသိမ့်ပြီးနောက်ပိုင်းဒုက္ခသည်တွေရဲ့အခြေအနေတွေကိုရှင်းပြခဲ့ပါတယ်။အာနာသိန်းစစ်ကောင်စီတပ်ရဲ့တိုက်ခိုက်မှုတွေကြောင့်စစ်ဘေးဒုက္ခသည်သုံးသန်းနီးပါးရှိလာနေတဲ့အကြောင်းနဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်အမျိုးသမီး881ဦးနဲ့ကလေးငယ်930ကျော်သေဆုံးခဲ့ရတာတွေကိုပြောကြားသွားခဲ့ပါတယ်။လူသားချင်းစာနာထောက်ထားမှုဆိုင်ရာအကြက်တဲတွေဆက်ပြီးဖြစ်ပွားနေပေမဲ့မြန်မာနိုင်ငံကလူ့ခွင့်ရေးခြေနေတွေကိုအာဆီယံအပါအဝင်နိုင်ငံတကာအတိုင်းအဝန်းကစိတ်ဝင်စားမှုလျော့နေလာတယ်လို့ APHR ကပြောထားပါဗျ။မြန်မာစစ်ဘေးဒုက္ခသည်ပြည်သူတွေအတွက်အန္တရာယ်ကင်းစုံထူထောင်ဖို့ထိုင်းနဲ့မြန်မာတာဝန်ရှိသူတွေဆွေးနွေးတိုင်ပင်သင့်ကြောင်းသူတို့အတွက်အန္တရာယ်ကင်းစုံမလုပ်ပေးနိုင်ရင်သူတို့ရဲ့လုံခြုံရေးအတွက်စိုးရိမ်ရတဲ့အကြောင်းကိုလည်းထည့်သွင်းဆွေးနွေးခဲ့ကြကြောင်းသိရပါဗျ။မြမရေးဟာအာဆီယံအတွက်ခက်ခဲတဲ့ပြဿနာဖြစ်တယ်လို့ဖိလစ်ပိုင်သမ္မတပြောရတဲ့တင်အပြေဆုံးကိုဆက်လက်ရှုစားကြပါရှင်။စစ်တပ်အာဏာသိမ်းထားတဲ့မြန်မာနိုင်ငံထဲမှာတိုက်ပွဲတွေပုံမပြင်းထန်လာနေတာဟာအာဆီယံအတွက်မြမအရေးဖြစ်ရှင်းဖို့ခက်ခဲတဲ့ပြဿနာတစ်ခုဖြစ်တယ်လို့အာဆီယံအလှည့်ကျဥက္ကဋ္ဌတာဝန်ယူဖို့ရှိတဲ့ဖိလစ်ပိုင်သမ္မတမာကော့စ်ဂျူနီယာကနိုဝင်ဘာ20ရက်နေ့မှာပြောကြားလိုက်ပါတယ်အာဆီယံအနေနဲ့မြမအရေးနဲ့ပတ်သက်ပြီးအဆင်ပြေနိုင်မဲ့ဘုံသဘောတူညီချက်တရက်အားရရှိခဲ့ပေမဲ့တိုးတက်မှုအနည်းငယ်သာရှိခဲ့ပြီးနှစ်ဖက်တိုက်ပွဲများပုံမပြင်းထန်လာတာကြောင့်မြမအရေးဟာအာဆီယံအတိုင်းအဝိုင်းအတွက်ဖြည့်ရှင်းရခက်စေတဲ့ပြဿနာတစ်ရပ်ဖြစ်တယ်လို့ဖိလစ်ပိုင်နိုင်ငံမှာကျင်းပနေတဲ့ Hawaii Issue Forum တစ်ခုမှာဖိလစ်ပိုင်သမ္မတကပြောဆိုခဲ့တာပါမြမအရေးဟာလူသားချင်းစာနာမှုဆိုင်ရာအကျိုးသက်ရောက်မှုအပါအဝင်ရှုပ်ထွေးခဲ့တယ်လို့လည်းသူကဆိုပါတယ်လက်ရှိမြမပြည်မှာပုံမတိုးပွားလာနေတဲ့စစ်ပွဲတွေကိုရည်ညွှန်းပြီးတော့သမ္မတမာကော့စ်ကတုံ့တက်ရမှာမြမစစ်အာဏာရှင်အနေနဲ့သူရဲ့စစ်တပ်ထဲမှာတော့ထောက်ခံမှုဆုံးရှုံးနေပြီဖြစ်တယ်လို့ပြောပါတယ်စစ်ကောင်စီရဲ့အတိုက်ခံနေအပေါ်အာဏာသိမ်းမှုအလွန်ဖြိုခွင်းမှုကြောင့်ဆက်အာဏာရှင်တော်လှန်ရေးလှုပ်ရှားမှုတွေဟာအကောင်းလာခဲ့ပါတယ်လွန်ခဲ့တဲ့2021ခုနှစ်ကမြန်မာစစ်တပ်ရဲ့အာဏာသိမ်းမှုခံခဲ့ရပြီးနောက်ဒီမိုကရေစီစနစ်အပါအဝင်တိုင်းပြည်ရဲ့စီးပွားရေးပြိုပြတ်မှုတွေဖြစ်ပေါ်စေခဲ့တယ်လို့လူတတန်းကျော်ဟာလည်းအိုးရင်စွန့်ခွာထွက်ပြေးတင်းရှောင်နေကြရတာပါမြန်မာပြည်ထနာကိုကင်တွယ်ဖြည့်ရှင်းဖို့အာဆီယံအတွက်တွန်းအားအကြီးအကျယ်ရှိနေပေမဲ့အရန်ကိုခက်ခဲတဲ့ပြည်ထနာဖြစ်တယ်လို့မာကော့စ်ကပြောပါတယ်ဖိလစ်ပိုင်နိုင်ငံဟာမြန်မာနိုင်ငံရဲ့အလဲကျအင်ရှင်အဖြစ်အစားထိုးယူပြီးနောက်2026ခုနှစ်မှာအာဆီယံဥက္ကဋ္ဌအဖြစ်တာဝန်ယူမှာဖြစ်ပါတယ်မြန်မာစစ်တပ်ဟာမြောက်ပိုင်းမဟာမိတ်အဖွဲ့နဲ့ဒီမိုကရေစီဘက်တော်သားတွေရဲ့ထိုးစစ်ဆင်မှုကိုခုခံနေရတာကြောင့်အော်တိုဘာလနောက်ပိုင်းနောက်ထပ်ထောင်ထဲချီတဲ့ပြည်သူတွေအုံရင်ဆုံးခွာထွက်ပြေးခဲ့ရပါတယ်။မကြသေးမီနှစ်တွေအတွင်းမြန်မာပြည်ပခါကြောင့်အရက်သားတွေထိခိုက်ဒေဆုံးမှုမြင့်တက်ခဲ့ပြီးဖိလစ်ပိုင်နိုင်ငံသားတွေဟာလည်းမြန်မာနိုင်ငံမှာလူကုန်ကူးခံရတာတွေရှိခဲ့တယ်လို့သူကဆိုပါတယ်။ဒါပေမဲ့ဖိလစ်ပိုင်သမ္မတကတော့အာရှပစိဖိတ်ဒေသတွင်မှာတာဝန်သိတဲ့အိနီးချင်းနိုင်ငံတနိုင်ငံအနေနဲ့ဒေသတွင်းတည်ငြိမ်အေဂျင်စီနဲ့တာယာဝါပြောရေးအတွက်လုံဆောင်သွားမယ်လို့ကတိကဝတ်ပြုထားပါတယ်မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်နှစ်လနီးပါးအကြာ2021ခုနှစ်ဧပြီမှာအာဆီယံခေါင်းဆောင်တွေဟာမြန်မာအရေးအဖြစ်ရှာဖို့ဆိုပြီးမြန်မာစစ်ကောင်စီနဲ့ဂျကာတာမြို့မှာတွေ့ဆုံကဘုံသဘောတူညီချက်၅ချက်ကိုသဘောတူခဲ့ကြပါတယ်ဘုံသဘောတူညီချက်တွေထဲမှာ
အကြံဖတ်မှုလျှော့ချရေးလူသားချင်းစာနာမှုအကူအညီအလဲကျအာဆီယံဥက္ကဋ္ဌရဲ့မြမအရေးဆိုင်ရာအထူးကိုယ်စားလှယ်ခန့်အပ်ရေးစတဲ့အချက်တွေပါဝင်ပါတယ်။အာဆီယံအဖွဲ့ရဲ့နှစ်နှစ်ကြာပြီဖြစ်တဲ့ငြိမ်းချမ်းရေးလမ်းညွှန်မြေပုံကိုပေါ်ဆောင်ဖို့ကတိမပေးသေးသရွေ့အာဆီယံအဖွဲ့ကမြန်မာစစ်ဘုတ်ချုပ်ကြီးတွေကိုဒေတာရင်းထိပ်သီးအစည်းအဝေးတွေမှာတက်ရောက်ခွင့်မပြုဖို့ပိတ်ပင်ထားတာဖြစ်ပါတယ်။တိုက်ပွဲများအတွင်းဆွေးယုံစည်းကမ်းလူနာနဲ့ကျန်းမာရေးဝန်ထမ်းတွေကိုတိုက်ခိုက်ခြင်းမပြုလုပ်ဖို့တောင်းဆိုရတဲ့သတင်းကိုရှုစားရမှာပါ။မြန်မာနိုင်ငံတဝန်းမှာတိုက်ပွဲဖြစ်ပွားမှုအရှိန်မြင့်တက်လာခြင်းကြောင့်ဆေးရုံ၊ဆေးပိတ်ကမ်းလူနာများနဲ့ကျန်းမာရေးဝန်ထမ်းများကိုမထိခိုက်စေရေးအတွက်အကာအကွယ်ပေးရန်နိုင်ငံတကာအဖွဲ့အစည်းတစ်ခုဖြစ်တဲ့နယ်စီမချားဆရာဝန်များအဖွဲ့ MSF အဖွဲ့ကတောင်းဆိုလိုက်ပါတယ်။မြန်မာနိုင်ငံမှာပြီးခဲ့တဲ့အော်တိုဘာလ28ရက်ကတိုက်ပွဲများဖြစ်ပွားလာခဲ့ပြီးနောက်ရှမ်းပြည်နယ်၊ကချင်ပြည်နယ်၊ရခိုင်ပြည်နယ်တို့မှာကျန်းမာရေးဝန်ထမ်းများတိုက်ခိုက်ဖမ်းဆီးခံရခြင်းများရှိလာခဲ့ပြီးနောက် MSF အဖွဲ့ကအခုလိုတိုက်တွန်းတောင်းဆိုလိုက်တာဖြစ်ပါတယ်။ပြီးခဲ့တဲ့ရက်ပိုင်းကပဲရှမ်းပြည်နယ်မြောက်ပိုင်းပန်ဆိုင်စေယုံကိုဒရုန်းထိမှန်တာကိုထောက်ပြပြီးလက်ရှိပဋိပက္ခတွေတိုးလာနေချိန်မှာစစ်ဘက်ဆိုင်ရာအဆောက်အုံတွေအကာအကွယ်မရတာဟာစိုးရိမ်စရာအခြေအနေဖြစ်လာနေတယ်လို့MSF ကအသိပေးထားပါတယ်။ရှမ်းမြောက်တိုက်ပွဲတွေပြင်းထန်လာတဲ့အော်တိုဘားလောက်ကုန်ပိုင်းကစလို့ပန်ဆိုင်စေယုံကိုဆက်မလဲပတ်နိုင်တဲ့အတွက်ဒရုန်းတိုက်ခိုက်ခံရမှုအတွင်ထိခိုက်ဒဏ်ရာရရှိမှုတော့မရှိခဲ့ကြောင်းနိုဝင်ဘာ18ရက်နေ့နေစွဲနဲ့ထုတ်ပြန်တဲ့ MSF ကြေညာချက်မှာဖော်ပြထားပါတယ်။မကြသေးမီကဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကြောင်းဒဏ်ရာရရှိသူလူနာများအပါအဝင်လူနာအချို့စိတ်ကူးသားမှုခံယူနေရတဲ့ရခိုင်ပြည်နယ်အလဲပိုင်းမှာရှိတဲ့မင်းပြမြို့နယ်စေယုံကိုလက်နက်ကြီးထိမှန်ခဲ့တယ်လို့ MSF မြန်မာကဆိုပါတယ်။လက်နက်ကင်ပဋိပက္ခတွေကြောင့်အထူးသဖြင့်ရှမ်း၊ကချင်နဲ့ရခိုင်ပြည်နယ်တွေမှာ MSF ရဲ့ကျန်းမာရေးစောင့်ရှောက်မှုအကူအညီပေးရေးလုပ်ငန်းတွေရပ်ဆိုင်ထားရတာဒါမှမဟုတ်အကန့်အသတ်နဲ့လှုပ်ဆောင်ရတာကြောင့်ထိခိုက်မှုတွေရှိနေပြီးဒေသခံလူလူတွေရဲ့ကျန်းမာရေးလိုအပ်ချက်တွေအတွက်စိုးရိမ်စရာဖြစ်လာတဲ့အကြောင်းလဲပြောထားပါတယ်။ဆေးရုံနဲ့ကျန်းမာရေးဆိုင်ရာအဆောက်အဦတွေကိုကာကွယ်ပေးရမယ်ဆိုတဲ့အချက်ကိုလစ်လျူရှုထားတာကိုလက်မခံနိုင်ပွဲမြင်တွေ့နေရတယ်။မြန်မာနိုင်ငံမှာတိုက်ပွဲတွေပြန်လည်ဖြစ်ပွားလာခြင်းကြောင့်နိုင်ငံတဝန်းမှာစေဝါနဲ့လူသားချင်းစာနာမှုဆိုင်ရာအကူအညီလိုအပ်သူတွေမြင့်တက်လာနေတယ်လို့ MSF ဖွဲ့ကပြောပါတယ်။တိုက်ပွဲများဖြစ်ပွားလာကကျန်းမာရေးအဆောက်အဦများတိုက်ခိုက်ခံရခြင်းဝန်ထမ်းများဖမ်းဆီးခံရခြင်းစတဲ့ဖြစ်ရပ်တွေဟာလိုအပ်ချက်ရှိနေတဲ့လူနာများအတွက်စီဝါကုသရန်လွဲချော်မှုများဖြစ်စေခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အခုတော့တပတ်အတွင်းထုတ်လွှင့်တဲ့နိုင်ငံတကာသတင်းတွေကစိတ်ဝင်စားဖွယ်တဲ့အရေးကြီးသတင်းတွေကိုရွေးချယ်ပြီးတော့ပြန်လည်တင်ဆက်ပေးပါမယ်။နိုင်ငံတကာသတင်းတွေကိုတော့ကိုနေဦးမောင်ကတင်ဆက်ပေးသွားမှာပါ။ကက်ရှမီးယားဒေသပဋိပက္ခအတွင်းအိန္ဒိယစစ်သား9ဦးနဲ့စစ်သွေးကြော2ဦးသေဆုံးတဲ့သတင်းကိုကြည့်ရအောင်ပါ။အိန္ဒိယကအုပ်ချုပ်တဲ့ကက်ရှမီးယားဒေသမှာပြစ်ခတ်မှုတစ်ခုအတွင်းစစ်သား5ဦးနဲ့တန်တရားရှိသူ2ဦးသေဆုံးခဲ့ကြောင်းအိန္ဒိယစစ်တဲ့အရာရှိတွေကနိုဝင်ဘာလ23ရက်ကြာသပတေးနေ့ကပြောကြားလိုက်ပါတယ်။တပ်ဖွဲ့ဝင်တွေဟာကက်ရှမီးယားတောင်ပိုင်းရှိကာလာကိုတီတောအတွင်းတပ်ခရီးသမားတွေနောက်ကိုလိုက်ရင်ဗိုလ်ရုံးတွေကပြင်းထန်တဲ့ပြစ်ခတ်မှုတစ်ခုဖြစ်ပွားခဲ့ကြောင်းစစ်တပ်ရဲ့တပ်မ16ကပြောပါရယ်။အဆိုပါတိုက်ပွဲအတွင်းကမန်ဒို2ဦးအပါအဝင်စစ်သား5ဦးသေဆုံးခဲ့ပြီးအခြား2ဦးဒဏ်ရာရရှိခဲ့ကြောင်းအမည်မဖော်လိုတဲ့စစ်တပ်အရာရှိတို့ကပြောပါရယ်။ကက်ရှမီးယားဒေသဟာ1948ခုနှစ်လွတ်လပ်ရေးရပြီးကတည်းကအိန္ဒိယနဲ့ပါကစ္စတန်ကြားပိုင်နက်နယ်မြေတွေအဖြစ်ကွဲထွက်သွားပြီးတပိုင်းစီတီးကြားခွဲဝေအုပ်ချုပ်ခဲ့ပါရယ်။တပုံအဖွဲ့တွေဟာအိန္ဒိယအုပ်ချုပ်တဲ့ကက်ရှမီးယားမှာ1989ခုနှစ်ကတည်းကလက်နက်ကင်တော်လှန်ရေးကိုဆင်နွှဲခဲ့ပြီးပါကစ္စတန်နဲ့ပေါင်းစည်းဖို့လွတ်လပ်ရေးကိုတောင်းဆိုခဲ့ကြပါတယ်။စစ်သားနဲ့စစ်သွေးကြွထောင်ထဲချီတည်ဆုံခဲ့တဲ့ဒီပဋိပက္ခတွေမှာစစ်သွေးကြွတွေကိုပါကစ္စတန်ကကျောတော်နောက်ခံပေးနေတယ်ဆိုတော့အိန္ဒိယရဲ့ဆွဆွဲချက်တွေကိုအစ္စလမ်မာဘက်ကညှင်းဆို့ထားပြီးကက်ရှမီးယားရဲ့ကိုယ်ပိုင်ပြဋ္ဌာန်းချက်တော်လှန်ရေးကိုထောက်ခံကြောင်းပြောကြားခဲ့ပါတယ်။တောင်ကိုရီးယားနဲ့နေဆက်တလျှောက်တပ်ဖွဲ့ဝင်အင်အားနဲ့စစ်လက်နက်တွေမြောက်ကိုရီးယားတုံ့မြင့်ချထားတဲ့သတင်းကိုတင်ဆက်ပေးပါမယ်။ပြီးခဲ့တဲ့ရက်ကစစ်ထောက်လှမ်းရေးဂျိုးတုသစ်ကိုအောင်မြင်စွာလွှတ်တင်လိုက်နိုင်တဲ့မြောက်ကိုရီးယားကတောင်ကိုရီးယားနဲ့နေဆက်တလျှောက်မှာလက်နက်ကိုင်တပ်ဖွဲ့ဝင်အင်အားတုံ့မြင့်ချထားမယ့်အကြောင်းနိုဝင်ဘာလ23ရက်ကြာသပတေးနေ့ကပြောကြားလိုက်ပြီးဒီလိုလွှတ်တင်မှုအတွက်ရုရှားစီကအကူအညီကိုရရှိခဲ့ကြောင်းတောင်ကိုရီးယားထောက်လှမ်းရေးကပြောပါရယ်အင်ကာနေကအောင်မြင်စွာလွှတ်တင်လိုက်နိုင်ခဲ့တဲ့မော်လီယွန်1စစ်ထောက်လှမ်းရေးဂျိုရုဟာမေလနဲ့ဩဂတ်စ်လက
နိုင်ငံကြောင်ရှုံးခဲ့တဲ့ပျော်ရွှင်ရတရားမြောက်ကြိုးပမ်းမှုလည်းဖြစ်ပါတယ်။မြောက်ကိုရီးယားခေါင်းဆောင်ကင်ဂျိုအန်ကဂျိုရုအသက်ကရရှိတဲ့ဂူအန်ရှိအမေရိကန်စစ်အခြေစိုက်စခန်းတွေရဲ့ပုံရိပ်တွေကိုပြန်လည်တုံ့တန်နေကြောင်းလွတ်တယ်မှုအပြီးနိုင်ပိုင်းအတွင်းထုတ်ပြန်ကြေညာခဲ့ပါတယ်။ဆိုအမျိုးသားထောက်လှမ်းရေးကမြောက်ကိုရီးယားဟာရုရှားအကူအညီနဲ့ဂျိုရုလွတ်တယ်မှုအောင်မြင်
ကိုရီးယားနိုင်ငံကမော်စကိုကိုပထမနဲ့ဒုတိယဂျိုရူးလွတ်တယ်မှုဆိုင်ရာအချက်အလက်တွေပေးအပ်ခဲ့ပါတယ်ရုရှားကအဲ့ဒီအချက်အလက်တွေကိုစစ်ဆေးသုံးသပ်ပြီးမြောက်ကိုရီးယားကိုအကြံပြုချက်ပြန်ပေးခဲ့တယ်လို့တောင်ကိုရီးယားထောက်လှမ်းရေးကပြောပါတယ် ဂျိုရူးလွတ်တယ်မှုအပြီးမှာငါးနေ့ကြာတက်တန်းရှိတဲ့စီးရဲသဘောတူညီချက်ကိုဆိုးကဒစိမ့်တစ်ပိုင်းဆိုင်ငံ့လိုက်ပြီးနေဆက်မှာထောက်လှမ်းရေးနဲ့ကင်းတောက်ပစ္စည်းတွေဖြန့်ကျက်ချတာကြောင့်ကာကွယ်ရေးဦးစီးချုပ်ကပြောကြားလိုက်ပါတယ်မြောက်ကိုရီးယားကဆိုးရဲလုတ်ရဟာမစင်မကျဉ်နိုင်ကြောင်းအပြစ်တင်လိုက်ပြီးသဘောတူညီချက်ကိုလုံးဝဆိုင်ငံ့လိုက်ကြောင်းနဲ့သဘောတူညီချက်တွေနဲ့အချိန်နှ
go Russia kunyi gare tringo seller shoes at Tamashi. Russia Tamda Vladimir Pudeha, September La Adwenga, Pyongyang Gauza, Kenjo and Edwison Bina, Myok Korea Ye, Sit Taulan Ye, Juru Lutin Ye Edwa, Agunyi Bega Jau, Sul Taulan Ye Ga, November La Naset Tau Ye, Jadabri Ni Ga, Pyo Ja Lai Bari, Pudene Teddy Sunibo Ebi, Myok Korea Ga, Ma Aum Yenge Re, Patamane Duriya Juru Lutin Mu Saya, Adese Echele Duigo, Russia Zi Pibu Ge Jau, Down Korea Taulan Ye Ga, A debut Pyo Ja Ge Bari, Russia Ga, Eri Echele Duigo, Kwejan Se Pya Bi, Dom Ye Je Bega Jau, Asuba Taulan Ye Sien Kaza Ga, Pyo Ja Ge Re Lo, Parliament Medu Ga, Pyo Bari. နိုင်ငံမှာပြန့်ပွားနေတဲ့အသက်ရှင်လမ်းကြောင်းဆိုင်ရာကုသရောဂါဖြစ်ပွားမှုနဲ့ပတ်သက်တဲ့အချက်အလက်အမှတ်တွေပေးဖို့တရုတ်ကို လူသိရှင်ကြားမှတ်ချက်ပေးဖို့ညွှန်းဆိုလိုက်ပါတယ်တရုတ်နိုင်ငံမြောက်ပိုင်းမှာဖြစ်ပွားနေတဲ့တုတ်ကွေးနဲ့စင်တူတဲ့အဖျားယောဂါဟာပြီးခဲ့တဲ့3နှစ်ကအလားတူကာလနဲ့နှိုင်းယှဉ်ရင်အော်တိုဘန်လလယ်ကစပြီးတိုးလာကြောင်းWHO ကပြောကြားခဲ့ပါတယ်ကလေးငယ်တွေမှာအဆုလိုက်အပြုံလိုက်ဖြစ်ပွားနေတဲ့အဆုတ်ရောင်ယောဂါဖြစ်ပွားမှုတိုးမြင့်လာခြင်းနဲ့ပတ်သက်ပြီးသတင်းအချက်အလက်များပေးအပ်
Adashu Lanyang Saya Yogari Dula Jim Chijang, Dio Jamai Kom Shenga, Bigger the Rimba Ma, Trenda Rigu Joja Gavari. Akuro, the bad drain tolling get a see why the Rinu dega, so when Sapuene, Eji Trenigo, Yuche, be up, Jan Layton Sapi Lubari, see why the Rinuguro, Meshuji Gabet and Sapi Tomaba. တိုက်ပွဲများကြောင့်ရခိုင်ပြည်နယ်မှာ Yakanga mune toma, Leshi, Satonsi Palsigaro, 92 Delitago, Dona Naya Zeti, Shinira Pipiro, Lansau Nima Pekin, Sin Hongaro, Natal Naya Lope, Shigeraba, Satonsi Ha, Piate Surata, Tolong Durita, Wayuya Kakeni Rapite Lule, Tita Kanriga, Sujaware, Sikansiga, Shakan Pinego, Lansau Nipi Pinbi Nalpai, Satonsi Atika, Atompu Lokanyar at Longan Shiniha, Amyapia, where you Tolong Getara Tangle. Akulu yapayan dwe, biala dari, piara lule, Satonsi yang panchen to got yobare. Yakaima, sikansi net yakain tatoru ye. Noemala Satoyani got satanget at Taipuerita. Yakain sitri galampi. Mune alike, lantani alum, peso kevina. Shakain bi drema, leshi. Satonsi ipin, sata gong to tule, biala la nebi. Gonsi non rile, samadam, mutani raba. Galan rigodo. Noemala Satoyanima, bianpuin big every may. AC Kang Ribe Petoabi, Key the Tinkane Gonting Garigo, Tola Quint Petas and Pitelu Tita Kanriga Piovare, Sikang Sigaro,
ရခိုင်ပြည်နယ်မှာရှိတဲ့မြို့ဝင်ထွက်ဂိတ်တွေကိုပိတ်ထားခြင်းမျိုးမရှိပဲလုံခြုံရေးအရစီစစ်ခွင့်ပြုပေးနေကြောင်းပြောကြားထားပါတယ်။အလုသမာအခွင့်အရေးချိုးဖောက်တဲ့ထိုင်းနိုင်ငံမှာရှိတဲ့ကုမ္ပဏီ130နီးပါးကိုအမည်ပြတ်စေရင်တွင်တဲ့သတင်းကိုရှုစားကြပါရှင်။ထိုင်းနိုင်ငံကိုအလုသမာစေလို့ရမှာအလုသမာအခွင့်အရေးချိုးဖောက်ခဲ့တဲ့ထိုင်းနိုင်ငံဘက်မှာရှိတဲ့ကုမ္ပဏီ130နီးပါးကိုအမည်ပြတ်စေရင်တွင်ကအရေးယူထားကြောင်းစစ်ကောင်စီရဲ့အလုသမာဝင်ကြီးဌာနသတင်းထုတ်ပြန်ချက်အရသိရပါဗျ။ထိုင်းနိုင်ငံမှာတွားရောက်အလုလုကိုင်းမဲ့မြန်မာနိုင်ငံသားတွေသတိပြုရှောင်ရှားရမယ်အလုသမာအခွင့်အရေးချိုးဖောက်တဲ့ထိုင်းကုမ္ပဏီနဲ့ထိုင်းနိုင်ငံသားအမည်စီရင်တွေထိုင်းအေဂျင်စီနဲ့မြန်မာအေဂျင်စီစီရင်တွေကိုစစ်ကောင်စီအလုသမာဝင်ကြီးဌာနကနိုဝင်ဘာလ18ရက်နေ့ကထုတ်ပြန်ခဲ့တာဖြစ်ပါတယ်။ထုတ်ပြန်ချက်မှာတော့အလုသမာအခွင့်အရေးချိုးဖောက်တဲ့ထိုင်းကုမ္ပဏီ126ခုထိုင်းနိုင်ငံသား125ဦးထိုင်းအေဂျင်စီ20ခုနဲ့ပြည်တွင်းကနေထိုင်းလုံသားစေလွတ်ခွင့်ယာယီပိတ်သိမ်းခံရတဲ့အေဂျင်စီ10ခုရာသပံပိတ်သိမ်းခံရတဲ့အေဂျင်စီ43ခုရဲ့အမည်စင်းတွေပါရှိပါတယ်။အဆိုပါကုမ္ပဏီတွေဟာထိုင်းနိုင်ငံကိုမြန်မာလုံသားစေလွတ်ရမှာတတ်မှတ်စည်းကမ်းနဲ့မညီပဲအလုသမာအခွင့်အရေးချိုးဖောက်မှုတွေရှိနေတဲ့အတွက်အမည်ပြတ်စည်းရင်သွင်းကအရေးယူထားတာဖြစ်တယ်လို့ဖော်ပြထားပါတယ်။အလားတူထိုင်းနိုင်ငံကိုအလုသမာစေလွတ်နေတဲ့မြန်မာအေဂျင်စီ10ခုကိုလည်းလိုင်စင်6လကနေတစ်နှစ်ယာယီပိတ်သိမ်းပြီးအေဂျင်စီ43ခုကိုလိုင်စင်ယာယီပိတ်သိမ်းလိုက်ကြောင်းထုတ်ပြန်ချက်မှဖော်ပြထားပါတယ်။မြန်မာနိုင်ငံကနေပြည်ပကိုအလုသမာစေလွတ်ခွင့်လိုင်စင်ရယူထားတဲ့အေဂျင်စီ900နီးပါးရှိပြီးထိုင်းကိုစေလွတ်ခွင့်လိုင်စင်ရယူထားတဲ့အေဂျင်စီ150နီးပါးရှိကြောင်းသိရပါတယ်။ယခုရပိုင်းအတွင်းမှာလည်းထိုင်းနိုင်ငံရရောင်းခရိုင်မှာရှိတဲ့စောက်လုပ်ရေးလုပ်ငန်းခွင်မှာအလုသမားတွေကိုအလုရှင်ကနေလောက်ခလာစာနှစ်လစာမပေးပဲစွန့်ပစ်ထားတာကြောင့်ထိုင်းလုသမားရေးဆောင်ရွက်နေသူတွေနဲ့ထိုင်းအာဏာပိုင်တွေကအကူအညီဆောင်ရွက်ပေးနေရကြောင်းသိရပါဗျ။တရားဝင်အထောက်အထားရှိတဲ့မြန်မာလုသားတွေဟာလောက်ခလာစာနှစ်လနီးပါးခန့်မရတဲ့အပြင်အလုရှင်ကစွန့်ပစ်ခဲ့တဲ့အတွက်စားတောင်းနေထိုင်းရေးအခက်ကြုံနေကြရတာဖြစ်ပါတယ်။ထိုင်းနိုင်ငံမှာအခုလိုတရားဝင်အထောက်အထားရှိသူတွေတောင်အခက်အခဲဖြစ်နေတာကြောင့်တရားဝင်အထောက်အထားမရှိသူတွေကပိုပြီးခက်ခဲနေကြတယ်လို့လေအလုသမားရေးဆောင်ရွက်နေသူတွေကပြောကြားထားပါဗျ။ပြည်တွင်းကလူငယ်များစုဟာထိုင်း၊မလေးရှားအစရှိတဲ့နိုင်ငံတွေမှာသွားရောက်အလုလုကိုင်းနှုန်းမြင့်မားနေပါဗျ။ဒါပေမဲ့လည်းတည်င်းချက်လက်ရရှိမှုအားနည်းတာကြောင့်လိမ့်လေခံရမှုတွေရှိပြီးဆုံးရှုံးနေတာမှုတွေနဲ့ကြုံတွေ့နေရတာပါ။ကိုဗစ်ကာလအလွန်နဲ့အာဏာသိမ်းပြီးနောက်ပိုင်းမှာပြည်တွင်းမှာရှိတဲ့လုံသားအများစုဟာပြည်ပထွက်ခွာကအလုတ်သွားရောက်လုတ်ကိုင်းမှုတွေရှိနေတာဖြစ်ပြီးထိုင်းနိုင်ငံကိုအများဆုံးသွားရောက်လုတ်ကိုင်းနေကြကမလေးရှားနဲ့တောင်ကိုရီးယားကိုသွားရောက်လုတ်ကိုင်းသူတွေလည်းရှိနေတာဖြစ်ပါတယ်။ဆီယာနာသိမ်းပြီးနောက်ပိုင်းမှာပြည်တွင်းကနေပြည်ပကိုသွားရောက်အလုတ်လုတ်ကိုင်းလူသူတွေများပြားလာတာကြောင့်ငွေကြေးလိမ်လည်တာဝန်ဆောင်ကပုံမှုကောက်ခံတာတွေရှိနေတာလည်းဖြစ်ပါတယ်။ဗန်တွေမှာစက်သိန်း100အထက်ထုတ်ယူသူတွေကိုစတင်စောင့်ကြည့်နေတယ်လို့စစ်ကောင်စီပြောရတဲ့ပါစစ်ကောင်စီကပြည်သူတွေကိုလိုအပ်တာထပ်ပို့ပြီးဗန်တွေကနေငွေသားထုတ်ယူပါကထုတ်ယူတဲ့ရည်ရွယ်ချက်နဲ့သုံးဆွဲမဲ့နေရာတွေကိုတန်တရားဖြစ်ဖွယ်ရှိကစောင့်ကြည့်ခြင်းခံရနိုင်ပွဲရှိတယ်လို့စစ်ကောင်စီဝါဒဖြန့်မီဒီယာတွေကနေတဆင့်ပြောဆိုလာပါတယ်တိုက်ပွဲတွေပြင်းထန်လာတဲ့ဒေသအချို့မှာဗန်ခွဲအချို့ပိတ်ထားရတဲ့အခြေအနေကြုံတွေ့ရပြီးတဲ့နောက်ဗန်တွေကနေငွေတွေကိုလိုတာထပ်ပို့ထုတ်ယူနေကြတယ်လို့စစ်ကောင်စီကထုတ်ပြောပြီးဗန်လုပ်ငန်းဝင်ဆောင်မှုတွေကိုယုံကြည်ပေးဖို့နိုင်စင်သတင်းစာတွေမှာဇက်တိုက်ဖော်ပြလာပါတယ်။ကြက်သိန်းတရာအထက်ကျော်လွန်တဲ့ထုတ်ယူမှုအချက်အလက်အားလုံးကိုဗန်နာရေးဆိုင်ရာစုံစမ်းထောက်လန်းရေးဖွဲ့ကိုပေးပို့ရတာဖြစ်တယ်လို့လည်းစစ်ကောင်စီဗဟိုဘဏ်ဒုတိယဥက္ကဋ္ဌကပြောကြားထားပါတယ်။အခုလိုငွေထုတ်ယူမှုများတဲ့လူတွေအားလုံးကိုဗဟိုဘဏ်စာသုံးလုံး FIU တို့ကနေပြီးတော့အနီးကပ်ကြီးကြပ်စောင့်ကြည့်နေတာဖြစ်ပြီးဈေးကစားမှုမှာပါဝင်ပတ်သက်နေရင်ထည့်ရောက်စွာအရေးယူသွားမှာဖြစ်တယ်လို့လည်းဗဟိုဘဏ်ကထုတ်ပြန်ပြောဆိုထားပါတယ်စစ်ကောင်စီပြောခွင့်ရဗိုလ်ချုပ်စောမင်းထွန်းကတော့ဘဏ်သတင်းတွေကကောလာဟာလာတွေသာဖြစ်ပြီးဘဏ်အပ်ငွေတွေကိုနိုင်ငံတော်ကခိုင်မာစွာအာမခံတယ်လို့လည်းနိုဝင်ဘာလ18ရက်နေ့ကစစ်ကောင်စီဝါဒဖြန့်မီဒီယာတွေနဲ့တွေ့ဆုံမှုမှာပြောကြားထားတာပါမြန်မာနိုင်ငံရဲ့ဘဏ်လုပ်ငန်းစနစ်ဟာဘဏ်ချင်းချင်းချိတ်ဆက်ဝန်ဆောင်ပေးတဲ့ Core Banking စနစ်ကိုအသုံးပြုနေတာကြောင့်ဘဏ်ကွဲတစ်ခုခုရဲ့ဝန်ဆောင်မှုအကြောင်းတစ်စုံတရာကြောင့်ရပ်တန့်သွားပါကလေပြည်သူများအနေနဲ့ငွေထုတ်ယူလို့မရတော့တဲ့အခြေအနေမျိုးဖြစ်ပေါ်သွားမှာမဟုတ်ဘူးလို့ဆိုပါရစေ
November 18 ရက်နေ့ကစစ်ကောင်စီရဲ့ဗဟိုဘဏ်ကနေဗန်ခွဲတချို့မှာမမျှော်မှန်းထားတဲ့အခြေအနေတရက်ကြောင့်ဘဏ်လုပ်ငန်းဝန်ဆောင်မှုရပ်တန့်ခဲ့ရတာကိုခွင်ကောင်းယူပြီးလူမှုကွန်ရက်စာမျက်နှာတွေမှာသတင်းတွေကိုဖော်ပြခဲ့တာကြောင့်ပြည်သူတွေအနေနဲ့စိုးရိမ်ပူပန်မှုတွေမြင့်တက်ခါဘဏ်တွေတဲကနေငွေတွေကိုလိုအပ်တာထပ်ပို့ပြီးထုတ်ယူနေတာဖြစ်တယ်လို့ဗဟိုဘဏ်ကဆိုပါတယ်စစ်ကောင်စီသတင်းမှာဖော်ပြထားတဲ့တီးတန့်အင်တာဗျူးအစီအစဉ်မှာဆိုရင်ဗဟိုဘဏ်ဒုတိယဥက္ကဋ္ဌကဘဏ်စနစ်ခိုင်မာယုံကြည်မှုရှိဖို့ဆုံးရှုံးနိုင်ခြေကိုအခြေခံပြီးစောင့်ကြည့်ကြီးကြပ်နေတဲ့အတွက်ဘဏ်တွေမှာပြည်သူတွေရဲ့အနှံငွေမဆုံးနိုင်ကြောင်းအပြည့်အဝအာမခံတယ်လို့ပြောပါတယ်ဘဏ်တွေရဲ့ပြင်ပမှာငွေသားကိုလိုရာထပ်ပို့ပြီးရောက်ရှိလဲပတ်နေမယ်ဆိုရင်အိမ်ချမ်းမြေစီရွှေစီငွေစည်းကစားသူတွေရဲ့လှည့်ကွက်မှာပါသွားနိုင်ပြီးကုန်စည်နှုန်းကြီးမြင့်လာနိုင်ကပြည်သူတွေအခက်အခဲဒုက္ခရောက်နိုင်တယ်လို့လည်းသူကဆိုပါတယ်လက်ရှိရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့ပုဂ္ဂလိကဘဏ်တွေမြမစီးပွားရေးဘဏ်တွေစကိုင်းတိုင်းကောလင်းမြို့ခံပန်းမြို့ချင်းပြည်နယ်မှာရှိတဲ့ပုဂ္ဂလိကဘဏ်တွေမြမစီးပွားရေးဘဏ်တွေရခိုင်ပြည်နယ်ကတိုက်ပွဲတွေဖြစ်ပွားနေတဲ့ဒေသတွင်းမှာရှိတဲ့ဘဏ်တွေဟာလုပ်ငန်းတွေလည်းပတ်နိုင်ခြင်းမရှိပဲစက်တိုက်ပိတ်သိမ်းနေရကြောင်းသိရပါတယ်ပြည်တွင်းဘဏ်တွေမှာဘဏ်စင်းတစ်ခုကိုတစ်ပတ်ကို7,300တာအများဆုံးထုတ်ပေးပြီးဘဏ်ချို့မှာငွေသားကုန်နေတယ်လို့ဆိုကငွေထုတ်မရခဲ့ကြောင်းလည်းသိရပါဗျ။လက်ရှိအချိန်ငွေထုတ်များတဲ့သူတွေအလုံးကိုလည်းစစ်ကောင်စီကစောင့်ကြည့်နေကြောင်းပြောကြားထားပါဗျ။ရန်ကုန်တိုင်းတွင်ဒရုန်းမရောက်ဖို့နဲ့ပြန်တန်းခြင်းမပြုဖို့စစ်ကောင်စီအမိန့်ထုတ်တဲ့သတင်းကိုတင်ဆက်ပေးပါတော့မယ်။ရန်ကုန်တိုင်းတွင်ကမြို့နယ်အလုံးမှာဒရုန်းမရောင်းချဖို့နဲ့ဒရုန်းပြန်တန်းနာတွေမပြုတ်လို့ဖို့အတွက်စစ်ကောင်စီကတားမြစ်လိုက်ပါတယ်စစ်ကောင်စီကပြည်သူ့ကာကွယ်ရေးတပ် PDF တွေရဲ့ဒရုန်းနဲ့တိုက်ခိုက်မှုကိုကာကွယ်ဖို့ရန်ကုန်တိုင်းတွင်းမှာရှိတဲ့မြို့နယ်အားလုံးမှာဒရုန်းမရောင်းဖို့ဒရုန်းများပြန်တန်းခြင်းမပြုဖို့အမိန့်တရက်ကိုနိုဝင်ဘာလ18ရက်နေ့ကထုတ်ပြန်လိုက်တာပဲဖြစ်ပါတယ်ရန်ကုန်တိုင်းတွင်းမှာရှိတဲ့မြို့နယ်အားလုံးမှာဒရုန်းနဲ့ဆက်ဆက်ပစ္စည်းများရောင်းချမှုမရှိစေဖို့လက်ဝယ်အသုံးပြုမှုမရှိစေဖို့ဒရုန်းပြန်တမ်းမှုတွေမရှိစေရဲစက်မှတ်ဆောင်ရွက်သွားဖို့ခွင့်ပြုချက်မဲ့ဒရုန်းပြန်တမ်းခြင်းတွေကိုအရေးယူမှာဖြစ်တယ်လို့ရန်ကုန်တိုင်းစစ်ကောင်စီကအမိန့်ထုတ်ပြန်ထားတာပါရန်ကုန်တိုင်းအတွင်းရှိကျောင်းတွေဌာနဆိုင်ရာရုံးအစာအုပ်တွေအပါအဝင်နေရာတွေမှာဒရုန်းအသုံးပြုကပေါက်ခွဲတိုက်ခိုက်မှုတွေဖြစ်ပေါ်လာမှာကိုစိုးရိမ်နေကြောင်းအဆိုပါအမိန့်ကိုတရားဝင်ထုတ်ပြန်တာဖြစ်ပြီးရခိုင်ကရင်းကဲ့သို့ထုတ်ပြန်ခြင်းမျိုးမရှိကြောင်းထွေဥက္ကစာထုတ်ကဒရုန်းများကိုတားဆီးခြင်းမှာပထမဆုံးအကြိမ်ဖြစ်ကြောင်းသိရပါဗျ။ရှမ်းပြည်နယ်အရှေ့မြောက်ပိုင်းမှာရှိတဲ့အချို့သောစစ်ကောင်စီတပ်စခန်းတွေကိုပြောင်းလဲလာတဲ့စစ်နည်းဗျူဟာတွေအရဒရုန်းအသုံးပြုတိုက်ခိုက်ခံရမှုကိုအမြန်ဆုံးထိရောက်စွာကာကွယ်နိုင်ဖို့ဆောင်ရွက်နေတယ်လို့စစ်ကောင်စီပြောခွင့်ရဗိုလ်ချုပ်စောမင်းထွန်းကနိုဝင်ဘာလ15ရက်နေ့မှာပြောကြားပြီးနောက်ယခုလိုရန်ကုန်တိုင်းအတွင်းမှာလည်းအမိန့်ထုတ်ပြန်လိုက်တာဖြစ်ပါတယ်။ရှမ်းပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်အပေါင်းအဝင်နိုင်ငံတဝန်းလုံးမှာအာဏာသိမ်းစစ်ကောင်စီကိုတော်လှန်ရေးတပ်တွေကဒရုန်းတွေအသုံးပြုပြီးဘုံတိချတိုက်ခိုက်နေတာကြောင့်စစ်ကောင်စီဘက်ကအရေးနိုင်ပြီးစခန်းလက်လွတ်ရတာတွေနဲ့တေဆုံးတာတွေနေစင်လိုလိုဖြစ်နေတာပါ။နိုဝင်ဘာလ15ရက်နေ့ကလည်းလောက်ကိုင်းနားမှာရှိတဲ့ရှင်ခုတ်ထံစခန်းဝင်ရောက်တိုက်ခိုက်ခံရပြီးအမှတ်290ခြေလျင်တရင်တာမိုးညဲကိုလည်းဒရုန်းအလုံးရာနဲ့ကြီးတိုက်ခိုက်ခဲ့တာလည်းဖြစ်ပါတယ်စကောင်စီအာဏာသိမ်းပြီးနောက်နှစ်နှစ်ကျော်ကာလအတွင်းတော်လှန်ရေးတပ်ဖွဲ့တွေဟာဒရုန်းနည်းပညာနဲ့စစ်ကောင်စီကိုတော်လှန်တိုက်ခိုက်မှုတွေပုံမပြုတ်လုလာတာကြောင့်ဒရုန်းဟာစစ်ကောင်စီရဲ့အတွက်အိမ်မဆိုးကြီးတစ်ခုဖြစ်လာတယ်လို့လည်းကာကွယ်ရေးတပ်ဖွဲ့တွေကဆိုထားကြပါတယ်စစ်ကောင်စီတပ်တွေဟာမြေပြင်စစ်ကြောင်းထိုးရာမှာအထိနာလာတဲ့အတွက်လေကြောင်းတိုက်ခိုက်မှုတွေကိုပြုတ်လုလေရှိပြီးကာကွယ်ရေးတပ်ဖွဲ့တွေဘက်ကလည်းဒရုန်းနည်းပညာနဲ့စစ်ကောင်စီကိုဝေဟင်ကနေတံပြန်တိုက်ခိုက်မှုတွေပုံမှုလှုပ်ဆောင်လာတာလည်းဖြစ်ပါတယ် Weekend News Round Up တပတ်တွင်တရင်စီစဉ်ကိုရှုစားခဲ့ကြတာပါဒီတပတ်အတွက်ဒီစီစဉ်ကိုဒီမရရဲ့နာခွင့်ပြုပါကြည့်ရှုအားပေးခဲ့ကြပရိသတ်တအူးချင်းစီကိုအထူးကျေးဇူးတင်ရှိပါကြောင်းပြောကြားလိုပါတယ်ရှင်